Shin Bo Bei lo su la yin Min sa nga twe Shin Bo Bei nan le tin di da su re sa chu dai Min 50 dai mi bia myauk khan ka ya tu phit chaw ja bu ma ba Chaw nya le bi yin season le ko sa le ya ma Cypress nai ngan chi sai betting company to khu phit de 18 span ma age ma lo wet de so sa nai ma bi Myanmar theory pre-set trader a thu season ni ne promo code MD500 ko a thong pyu bi prathama song twin ko ye 100% bonus ko ya yu lai ba with KB, CB, KBZ, AR Bando ne ngwe twin ngwe chauk pyu lo nai ma de na san le nai win saw mu shi bi 18 span application Facebook Viber WhatsApp ne Telegram no ma sat twin song san nai ma de shin mo me ha min ji so so ke ye ni daw sat tu phit par de ရှင်ဘုံမင်းနဲ့ပထမဆုံးလက်ဆက်ခဲ့သူကအင်းဝဟန်တော်ရီ240စစ်ပွဲတွေကအင်းဝဘယင်မင်းခေါင်ဖြစ်ပါတယ်။ဘယင်မင်းခေါင်ဟာရှင်ဘုံမင်းရဲ့ဦးလေးတော်သူဖြစ်ပါတယ်။ဘယင်မင်းခေါင်ကွေလွန်ပြီးနန်းတက်ခဲ့သူစင်ဖြူရှင်တိဟတ်သူကလည်းမိတွေတော်ရှင်ဘုံမင်းကိုမိဖုရားထမြောက်ပြန်ပါတယ်။တိဟတ်သူပြည်ရဲ့နောက်မင်းလာငယ်ကလေးကြီးတောင်ညိုမင်းနဲ့မူညင်းတို့တို့ဟာရှင်ဘုံမင်းကိုဆက်လက်ပြီးမိဖုရားမြောက်ကြပြန်ပါတယ်။ပထမဆုံးဘယင်မင်းခေါင်ရဲ့လက်ထက်စင်ကရှင်ဘုံမေဟာအသက်18နှစ်လောက်ပဲရှိပါသေးရဲ့။ဘယင်မင်းကောင်စုရာကလည်းအဲ့ဒီချိန်ကရာဇာဒီရစ်နဲ့စစ်ပြိုင်နေသူပါ။ရာဇာဒီရစ်ကိုတိုက်ဖို့အောက်မြမပြည်ကိုစစ်ချရဲ့ခါမိဖုရားမိညင်မင်းသားတွေကိုပါလိုက်ပါစေပါရဲ့။အဲ့ဒီစစ်ပွဲမှာဘယင်မင်းကောင်ရှုံးပြီးတက်ဆုတ်ခဲ့ရပါရဲ့။အပြေးလွှားဆုတ်တဲ့ချိန်မှာရှင်ဘုံမေဟာစင်ပေါ်ကပြုတ်ကျကျန်ခဲ့ပါရဲ့။နောက်ကလည်းဟန်တာရီတက်တွေလိုက်တိုက်ခိုက်နေတာကြောင့်ရှင်ဘုံမေဟာပုံအောင်နေခဲ့ပါတယ်။အချိန်တော်တော်ကြာတဲ့အခါမှာနောက်ဆုံးကနေဆုတ်လာတဲ့ဘယင်စင်တော်ရဲမြတ်စွာကိုတွေ့ရခါအော်ဟစ်အကူကြီးတောင်းပါတယ်။ဒီအချိန်မှာပဲစင်ပေါ်ကစင်ကဲကငါတော့ဘေးရောက်ပြီမင်းသတိထားပါလို့စင်ဦးစီးကိုပြောလိုက်ပါတယ်။အချောင်းကတော့မိဖုရားကိုမကဲခဲ့လို့ဘယင်တိသွားရင်လည်းအသက်ခံရမယ်။ကဲသွားပြန်မှာကလည်းလန်ခီးပါမိဖုရားနဲ့မတင်ငါဖြစ်ရင်လည်းအသက်ခံရမှာပဲဖြစ်ပါတယ်။ဒီလိုနဲ့စင်ကဲတို့ဟာရှင်ဘိုးမေကိုခဲခဲ့ပါတယ်။လန်ခီးတဝက်ပါနားတဲ့ခါရှင်ဘိုးမေကိုလင်းစင်ပုံပါအိတ်စီပြီးသူတို့ကတော့အောက်မှာပဲအိပ်ပါတယ်။ဘယင်မင်းကောင်ကတော့မိဖုရားတပါရှင်မီးနောင်အဖမ်းခံရတဲ့တဲ့င်းကိုကြပြီးရှင်ဘိုးမေအကြောင်းကိုလည်းမကြားရတဲ့အတွက်ခေါင်းမီးတောင်းနေပါတယ်။ရှင်ဘိုးမေကိုစင်ကဲကယ်လာတာတွေ့ရောစစ်စေးမေးမြန်းပြီးယုံကြည်တဲ့အတွက်စင်ကဲတို့ကိုစုရီချင်းမြန်လိုက်ပါတယ်။ဒါပေမဲ့ဘယင်မင်းကောင်ဟာဥတိုတက်သူဖြစ်လျော်မကြာခဏအဲ့ဒီအကြောင်းကိုမေးပါတယ်။မိတိုင်းလည်းရှင်ဘုမေကဘာမှမဖြစ်တဲ့အကြောင်းဖြေပါတယ်။ဒီနေ့ရှင်ဘုမေဟာဘယင်နဲ့တူထိုင်စဉ်ကွန်တီညက်ရမှာကိုညက်ကလက်ကိုထိတဲ့အခါ"အိုးစင်ကဲကယ်ပါ"လို့ရောင်းမိတဲ့အခါချက်ချင်းပဲစင်ကဲကိုတတ်စေခဲ့ပါတယ်။တအူးဆမိုင်းစနေအောင်မှာအပြစ်မရှိတဲ့စင်ကဲတေးသွားရပါတယ်။သူကြောင့်စင်ကဲတေးရတယ်ဆိုပြီးရှင်ဘုမေဟာမြေကြီးမှာအင်ဒရီပြက်လက်အောင်ကိုလူးလိမ်ပြီးငိုတယ်လို့ရာဇာဒီရီအရေးတော်ပုံကျမ်းမှာရေးထားပါတယ်။ဒီလိုနဲ့ရှင်ဘုမေဟာဘယင်မင်းကောင်ရဲ့မိဖုရားအဖြစ်နှစ်ပေါင်း20ကျော်နေခဲ့ပါတယ်။မင်းကောင်ကွယ်လွန်တဲ့အခါတိဟတ်သူနန်းတက်ခဲ့ပြီးမိရီတော်ရှင်ဘုမေကိုမိဖုရားထမြောက်ပြန်ပါတယ်။နန်းတက်လေးနှစ်အရောက်မှာတိဟတ်သူမင်းလည်းစစ်ပွဲအတွင်းကြဆုံသွားခဲ့ပါတယ်။တိဟတ်သူပြည်ရဲ့နောက်မှာတားတော်မင်းလာငယ်နန်းတက်ပါတယ်။မင်းလာငယ်ရဲ့အသက်က6နှစ်သာရှိပါသေးတယ်။မူမတ်တွေကနန်းတင်ပြီးဘယင်လုတ်ခိုင်းတဲ့အတွက်ဘယင်ဖြစ်ခဲ့ပြီးရှင်ဘိုးမေဟာထုံးစံရမိဖုရားဖြစ်လာပါတယ်။မင်းလာငယ်ဟာလည်းနန်းတက်သုံးလာမှာပဲအစိတ်မိပြီးကွယ်လွန်ခဲ့ပြန်ပါတယ်။ရှင်ဘိုးမေဟာကလေးကြီးတောင်ညိုနဲ့ပေါင်းပြီးမင်းလာငယ်ကိုအစိတ်ခတ်ခဲ့တယ်လို့ဆိုကြပါတယ်။မင်းလာငယ်ရဲ့နောက်မှာတက်လာသူကတော့ကလေးကြီးတောင်ညိုဖြစ်ပါတယ်။သူဟာရှင်ဘိုးမေရဲ့ငယ်ချစ်ဖြစ်ပါတယ်။သူလည်းနန်းတက်9လအရောက်မှာမုံညင်းတို့လာရောက်တိုက်ခိုက်တာကြောင့်ရခိုင်ပြည်ဘက်ကိုစုပ်ပြေးခဲ့ပါတယ်။လမ်းမှာပဲမနာမကျန်းဖြစ်ပြီးကွယ်လွန်ခဲ့ပါတယ်။အဲဒီနောက်တော့ရှင်ဘိုးမေဟာအင်းဝကိုမပြန်တော့ပဲရွှေဆက်တော်ရံမှာတက်ချပြီးနေခဲ့ပါတယ်။မုံညင်းတို့ကရှင်ဘိုးမေကိုတခမ်းတနားနဲ့ခေါ်ယူစေခဲ့ပါတယ်။ရှင်ဘိုးမေရောက်လာတဲ့အခါမုံညင်းတို့ကလှေစိတ်ကိုစင်းကြိုပြီးကျမ်းမာပါစာလုံးပြီးတဲ့အခါရှင်ဘိုးမေကကြုံစောနန်းနေဆိုပြီးမျက်နှာလွှဲပါတယ်။မုံညင်းတို့ကိုကြုံလို့ပြောရတာအကြောင်းရှိပါတယ်။မုံညင်းတို့ဟာလေအနှစ်40စစ်ပွဲအတွင်းကနမဲကျော်စစ်သူကြီးတယောက်ဖြစ်ခဲ့သူပါပန်းတော်ချောင်းမှာတစ္ဆာပြုရင်လက်ကွန်းအိမ်ကိုတစ္ဆာမှန်တလောလို့မိခဲ့သူဟာမုံညင်းတို့ပါဒါပေမဲ့သူဟာဘယင်မင်းကောင်ရဲ့တာမန်စစ်သားကနေစစ်သူကြီးဖြစ်လာခဲ့သူမို့မိဖုရားဖြစ်တဲ့ရှင်ဘုမေကကျွန်းလို့ခေါ်လိုက်တာပဲဖြစ်ပါတယ်သဘောထားပြေဝတဲ့ဘယင်ဖြစ်တာကြောင့်မုံညင်းတို့ဟာ
Shin Po Mego, a Pim Yuke Bay, Nando or Dreamer Bay, Indesang Song Lizzy Gavari. Shin Po May Lesser Kedu, Nyaya Ragaro, Payin Mingo now by Payin New Yet Nanta Doze, Nandu Ye Shok Tweetim Yazang May Piabari, Shin Po Mego, Shok Tobi May, Mana Dido, Mamma Dupe, the Maisiam Yaga, the Matamari. Dari Garo, Payin Nasa Dine Lesser Kedu, Shin Po May at Downy Babe. Song Tate Nata Pigaya, Dizu Demari. ဘူးတူတာရဝဲအကြောင်းအရာတွေကိုလေ့လာနိုင်မို့ကျမတို့ရဲ့မြန်မာသီအိုရီ Facebook page လေးကို follow လုပ်ပေးသွားကြပါအောင်နော်ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင် like and share လုပ်သွားဖို့လည်းမမေ့ပါနဲ့ရှင်